မင်္ဂလာပါရှင်ကျမတော့ဖူကြီးရွယ်ပါ DVU မြန်တန်ကြားရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါရမယ်မြန်မာနိုင်ငံသတင်းတွေကမ္ဘာသတင်းတွေနဲ့အတူအားကစားသတင်းတွေကိုလည်းရှုစားကြရမှာပါရှင်ပြည်ပကတင်သွင်းတဲ့ဆေးဝါးတွေအကုန်ဈေးတက်နေပြီးပြီးခဲ့တဲ့ရက်ပိုင်းကကုမ္ပဏီတချို့အယောင်ပိတ်တဲ့အထိကျုံခဲ့တယ်လို့ရန်ကုန်မြို့ဆေးဝါးနယ်ဆေးပစ္စည်းလက်လီလက်ကရောင်းချသူတွေကပြောပါတယ်ဒီသတင်းကိုဇွဲသစ်ပေးပို့ထားပါတယ်ရှင်ပြည်တွင်းမှာနိုင်ငံခြားငွေလဲလှယ်နှုန်းမြင့်တက်တာ၊ကုန်စည်နှုန်းမြင့်တက်တာနဲ့အတူပြည်ပကတင်သွင်းတဲ့ဆေးဝါးတွေအကုန်ဈေးတက်နေပြီးပြီးခဲ့တဲ့ရက်ပိုင်းကကုမ္ပဏီတချို့အယောင်ပိတ်တဲ့အထိကျုံခဲ့တယ်လို့ရန်ကုန်မြို့ဆေးဝါးနယ်ဆေးပစ္စည်းလက်လီလက်ကရောင်းချသူတွေကပြောပါရယ်။အောက်တိုဘာ25ရက်အထိပြည်ပမှာအမေရိကန်ဒေါ်လာကိုမြန်မာကျပ်ငွေ 3,900 ကျော်အထိပေါက်ဈေးရှိပါရယ်။အဲ့ဒီမတိုင်ခင်ဒေါ်လာဈေး 3,800 ကျော်အထိရောက်ခဲ့တာကြောင့်ဈေးကွက်ထဲမှာဆေးဝါးပစ္စည်းတွေအယောင်ဝယ်ပြတ်တဲ့အထိခက်ခဲခဲ့တယ်လို့ဆေးဝါးလက်လီလက်ကရောင်းချသူတွေကပြောပါရယ်။အချင်းကြီးကတော့ပြတ်တယ်ကျေရည်ရည်နဲ့ရတတ်တယ်။တချို့ကဟာရင်းဆုံးအငူနာထောင်းတဲ့ဒီကြီးတွေ9000နဲ့9500 6000အဲ့လိုမျိုးဖြစ်နေတယ်။အချို့ကပုံကြီးကတော့အယောင်းတွေပိတ်ကြတယ်။အယောင်းတွေပိတ်ပြီးကြီးတက်ကြတယ်။ဒီတော့ဟာကြီးတွေလည်းလုတ်ပြီးဆိုရင်တချို့ကဆိုင်ပြီးတက်ကြတယ်ပေါ့။အဲ့ဒါချင်းကိုကြီးတော့မရှိတာအကုန်တက်ကြတယ်။အယောင်းချင်းစီတို့ကလည်းဆိုရင်တော့မအလိုမျိုးတက်ကြတယ်ပေါ့။အဲ့တော့900 200 300အလောက်တက်ကြတယ်။ဘာကတော့တော်တော်များများခက်တယ်ပေါ့။ဒီကြီးတွေတော်တော်များများပြတ်ကြတယ်။နေရီတော့တော့ရပါတယ်။ကျွန်တော်ကဒီခုလက်ကားဖူးစီဘူးလေ။ဒီတော့အောက်ဆိုင်ကလည်းဈေးတက်တယ်။အပေါ်မှာလည်းအေးရီအများတက်တယ်။အယောင်းဝယ်ဒီပါပါတယ်။လုံးဝရတဲ့အတင်ဒီမီးတွေအများတက်တော့အယောင်းရတာကအခုရဲ့ပိုင်းမှာမရှိဘူး။လုံးဝတဲ့တပတ်လောက်ဝင်နေတာတော့စုတ်စုတ်ပစ္စည်းတွေအယောင်းရတာလေ။ဒီကျင်းကလည်းဈေးတက်တယ်အခုပြည်တွင်းမှာ PPI တို့ဘာလို့မတက်တော့ဘူး။ဒါနဲ့ပမာကြီးဈေးတက်တယ်စကောင်စီရဲ့ငွေကြေး 2,000 နဲ့ထွက်ပြီးနောက်ပိုင်းမြန်မာငွေဈေးကျဆင်းလာတာကြောင့်နိုင်ငံခြားကတင်သွင်းတဲ့ဆေးဝါးအကုန်ဈေးတက်ကုန်တာလို့ဆေးဝါးရောင်းချသူတွေကပြောပါရယ်ပုံမှန်တာ3နှစ်ကြာဆေးဝါးတွေဈေးနှုန်းက2ဆကနေ3ဆအထိဈေးတက်နေပြီးဝယ်ရခက်တဲ့စီးချိုဆေး၊ချောက်ကပ်ဆေးနဲ့နှလုံးအားဆေးတွေအတွက်ဝယ်ယူဖို့လုံလောက်တဲ့ပမာဏမရှိတာကြောင့်ဆေးအယောင်းဆိုင်ကြီးတွေမှာရှာဖွေဝယ်ယူရတယ်လို့ရန်ကုန်မြို့နယ်ပြည်သူ့တပ်ကပြောပါရယ်ဒါအပြင်ဈေးကွက်ထဲမှာရှာအပ်ခဲ့တဲ့ဆေးတွေကိုအင်းကြီးနိုင်ငံတွေဖြစ်တဲ့ထိုင်းတရုတ်အိန္ဒိယတို့ကနေဈေးကြီးကြီးပေးပြီးမှယူသုံးစွဲနေရတယ်လို့လည်းပြည်သူ့တပ်ကပြောပါရယ်ကောင်းတဲ့တရား3,000လောက်တက်သွားပြီနော်တချို့သေးတွေကရောသေးဆိုင်ကိုမှားထားလိုက်တာသေးတွေရောလေခဏပြက်တာတော့ဘာလို့အဲ့လိုလဲရှိသေးနဲ့နှလုံးသေးတက်တယ်ညီမတို့ရေရင်တော့3,000တော့တိမ့်ဘူးပေါ့နော်တလောက်အခုကရောနှစ်သိန်းကျော်3သိန်းလောက်တော့ပြောပါငါကကျော်3,000နီးပါတက်တာပါဟုတ်တချို့နှလုံးသေးတွေကရောသေးကမှားတစ်ခါရွေးရလေရှိရဲဒါမဲ့ဟိုတချို့ညာဆိုင်နေမှာလို့ပြက်သွားလို့ပေါ့နော်တဲ့ဟိုနည်းနည်းဆိုင်တက်ပြီးတော့ရှာပြီးတော့ဝယ်ရတာလေရှိရဲဈေးနှုန်းတက်တာနောက်ဆက်တွဲအနေနဲ့ဈေးကွက်ထဲမှာအရေးသွေးမမီတဲ့ပစ္စည်းအထုပတွေပုံဝင်ရလာနိုင်ပြီးအဲ့ဒီထဲမှာဆေးဝါးအထုပတွေပါလာရင်ပြည်သူတွေအထက်ကျန်းမာရေးစိုးရိမ်ရတဲ့အနေအထားလိုလုပ်ငန်းရှင်တွေကသုံးသပ်ပြောပါရယ်စစ်တပ်ကအာဏာသိမ်းပြီးနောက်ပိုင်းနိုင်ငံရေးမတည်ငြိမ်တာစီးပွားရေးကျဆင်းတာနဲ့အလုပ်ကန်ရှားပါးတာတွေကြောင့်ပြည်သူတွေစားဝတ်နေရေးကအဆအထွေထွေအကျပ်တဲတွေနဲ့ရင်ဆိုင်နေရတာပါအပြည်ပြည်ဆိုင်ရာငွေကြေးရမငွေအဖွဲ့ IMF ရဲ့2023ခုနှစ်စီရင်အရကမ္ဘာအဆင်ရဆုံးနိုင်ငံ25နိုင်ငံထဲမှာမြန်မာနိုင်ငံပါဝင်နေပြီး8000အရှနိုင်ငံတွေထဲမှာမြန်မာနိုင်ငံကိုအဆင်ရဆုံးနိုင်ငံအဖြစ်ဖော်ပြထားပါတယ်ကျွန်တော်ဇွဲသစ်ပါပြောင်းဆိုင်ပြုံးမှုဈေးပိုများနေပြီးဈေးကောင်းမရတာကြောင့်အဆင်မပြေဖြစ်နေတယ်လို့ပြောင်းဆိုင်တောင်သူတွေကပြောပါတယ်မြေဩဇာပိုးသက်ဈေးဖြန့်ဈေးအပင်အားဈေးနဲ့မျိုးဈေးစတဲ့သွင်းအားစုဈေးတွေကမနစ်ကထက်နှစ်ဆကျော်မြင့်တက်နေပေမဲ့ပြောင်းမှုအဆိုဈေးဟာအရင်နှစ်ကအတိုင်း700ကနေ850အတွင်းသာရရှိရလို့ဆိုပါရယ်ပြောင်းဆိုင်တဲ့ဈေးတွေကအရင်နှစ်ကထက်အများကြီးတက်ပြီးပြောင်းဆိုင်ဖို့ရည်သွင်းရတဲ့ဒီဇယ်ကတကားလန်ကို1500ဖြစ်လာသလိုအလုသမားဈေးတွေကလည်းအရင်ကထက်နှစ်ဆလောက်ပေးရတဲ့အတွက်ဈေးထက်မတက်ပဲဒီဈေးနဲ့ရောင်းမယ်ဆိုအရှုံးပေါ်မှာကြောင်းအချောက်ခံထားပြီးဈေးဆောင်ကြည့်နေတယ်လို့ပြောင်းဆိုင်တောင်သူတယောက်ကပြောပါရယ်ပြောင်းမျိုးစစ်ဈေးဟာအရင်နှစ်ကတထုပ်ကို7,500သာရှိခဲ့ပြီးအခုနှစ်မှာတော့7,300ရှိပြီးတော့ပလဲမြေဩဇာဈေးနှုန်းဟာအရင်နှစ်ကတအိတ်ကို7,300သာရှိခဲ့ပြီးအခုနှစ်မှာတော့7,800အထိမြင့်တက်လာခဲ့လို့သိရပါဗျ။ပြောင်းဆိုင်ပြုံးမှုရဲ့55ရာခိုင်နှုန်းကိုရှမ်းပြည်နယ်မှာစိုက်ပျိုးတာဖြစ်ပြီးစကိုင်း၊ကချင်၊ကရင်၊ကယားနဲ့ AR တို့မှလည်းစိုက်ပျိုးပါရရှင်။ကချင်ပြည်နယ်ဗမော်မြို့ကနေမအူပင်ရွာဘက်ကိုစစ်လက်နက်ပစ္စည်းနဲ့ရိတ်ခါလာပို့တဲ့စစ်ကောင်စီကားလေးစီးကိုဩဂတ်လ28ရက်နေ့ညနေပိုင်းကကချင်လွတ်လပ်ရေးတပ်မတော် KIA နဲ့ PDF ပူးပေါင်းတပ်တွေကလက်နက်ကြီးနဲ့ပစ်ခတ်တိုက်ခိုက်ခဲ့တယ်လို့ဒေသခံတွေကနေသိရပါဗျ။ဗမော်ကနေနန်ဆန်ရံဘက်ကိုလက်နက်ရိတ်ခါတင်ပို့လာတဲ့အင်အား80ပါကားလေးစီးတွေကရှေ့ပြေးတစည်းကိုမအူပင်ရွာမှာပစ္စည်းအတင်ချပြုတ်လုံနေတဲ့အချိန်
กี่ยงบักกะเล่นน่ะจีเซลงเราเนี่ยแลมปิดตาลุติดตากันมิวตาติเอากับเปียวไว้เล่นน่ะจีเนี่ยปิดแค่แตกไปแล้วนาวก้าวปาร์ไรสิกองสีตาตาเรโกมาอุ้มยัวอันนี้ชาทากะบีมอเตอร์ยนต์นี่ก็เปลี่ยนเลยทั่วขวาตัวเลยลุติเอาไว้กระชิมเนี่ยมีจีน่าบะหมอกาลันเดชาวสิกองสีตันเนี่ยกระชิมลุ่นเลยแต่กี่ยงรู้สีเอติมามุมจากนับเชื่อปานี่เลยด้วยมันเรียกมิวกันเนี่ยสีขาปิสีตินเต็มอกุซีฮาออเกสลาสกุยันนี่มาบะหมอมิวก็ยาวชีลาเกบีสิกองสีมอเตอร์ยนต์นี่เนี่ยมีจีน่าบะหมอกาลันเดชาวสิลันเนี่ยขาอินอาไลลันผิดตินนี่ล่ะဖြစ်ပါတယ်ရှင်สกายไนยิมเมเวมิวเนี่ยเสตูยัวติกวยมาถ่ายฉะနေတယ်สิกองสีตัดတွေကိုဩဂတ်စ်လ28ရက်နေ့ညနေပိုင်းကဒရုန်းလေယာဉ်ငယ်နဲ့ပုံကျဲတိုက်ခိုက်ခဲ့တယ်လို့ချင်းတွင်းဘရာသာတပ်ဖွဲ့တာဝန်ရှိသူကပြောပါရယ်စီတူကျေးရွာတစ်ကွင်းနဲ့ဗရင်ပြင်ကျေးရွာတစ်ကွင်းတွေကပြည်သူပိုင်တစ်တွေကိုခိုးထုတ်နေတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေကိုရှားထူဝော်နီးပညာနဲ့မောင်းသူမဲ့လေယာဉ်ငယ်ပုံစံဒရုန်းတွေကိုအသုံးပြုပြီးဘုံတိတွေကျဲချတိုက်ခိုက်ခဲ့တယ်လို့ဆိုပါရယ်စစ်ကောင်စီတပ်သားတွေကင်းပုံးဝင်နေတဲ့နေရာတွေကိုတိုက်ခိုက်နိုင်ခဲ့လို့စစ်ကောင်စီတပ်ဘက်ကတေဆုံးထိခိုက်တာတွေရှိတယ်လို့ချင်းတွင်း brothers DGF တက်ခွဲတာဝန်ရှိသူတို့ကပြောပါရယ်အခုတိုက်ခိုက်မှုကိုချင်းတွင်း brothers DGF တက်ခွဲ Dragon Brothers Task Force DBTF နဲ့ B21 အဖွဲ့တို့ပူးပေါင်းတိုက်ခိုက်ခဲ့တာဖြစ်ပြီးချင်းတွင်း brothers အဖွဲ့ကိုတီထောင်သူဗိုလ်သူရခေါ်ကိုလာမင်းနိုင်ကြားဆုံးတဲ့တနည်းပြေအတွက်သွေးကြွေးပြန်ဆက်တာဖြစ်တယ်လို့လည်းအဖွဲ့တာဝန်ရှိသူကဆိုပါရယ်ရှင် DV ရုံးမြင့်တန်ကြားရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးခဲ့တာပါကြည့်ရှုနားဆင်ပေးခဲ့ကြတဲ့အတွက်ကျေးဇူးအထူးပဲတင်ရှိပါရယ်ရှင်ကျမတော့ဖူးဤမှာပါ